တပည့်တော်ယုသိစွာမိရှောအပါတိဖျားအမားပါရင်ခွလတော်မူပါဖျားအိမ်ဆောင်နဲ့ကိုဆောင်နဲ့ဆိုတာတကယ်ရှိပါသလားဖျားရှိခဲ့ရင်အိမ်ဆောင်နဲ့ကဘလို့ကိုဆောင်နဲ့ကဘလို့ဆိုတာတပည့်တော်သိချင်ပါတယ်ဖျားတပည့်တော်တို့မိသားစုအလူဌာနကုသိုလ်ပြုတိုင်းအိမ်ဆောင်နဲ့ကိုဆောင်နဲ့တွေကိုအမြပေးပါတယ်ဖျားတာတို့လည်းခေါ်ပေးပါတယ်ဖျားသူတို့ကြားသိပါရဲ့လားတပည့်တော်တို့ရောအကုသိုလ်ရပါကုသိုလ်ရပါသလားဖျားကိုဆောင်နဲ့ဆိုတာတော့သိချင်မရှိဘူးလားဒီကို့ဘောမှာခင်မင်းနဲ့ကို့အပေါ်မှာချစ်ခင်တဲ့နှက်ကိုပဲကိုဆောင်နဲ့လို့ခေါ်တာအဲ့ဒီနှက်ကဒီရက်ွက်ထဲမှာဖြစ်ရှင်နေဖြစ်မယ်တပင်ဆောင်နဲ့ဖြစ်ရှင်နေဖြစ်မယ်ဟိုအထက်ကောင်းငင်ကနှက်လည်းဖြစ်ရှင်ဖြစ်မယ်ကို့အပေါ်မှာခင်ပြီးတော့ကို့အပေါ်မှာမေတ္တာရှိပြီးဆောင်ချောက်ပေးနေတဲ့နှက်ကိုပဲကိုဆောင်နဲ့လို့ခေါ်တာတကူတကာကြီးဒီခန္ဓာကိုယ်ထဲမှာဝင်နေတဲ့နှက်မဟုတ်ဘူးတချို့ထင်နေတာကဒီခန္ဓာကိုယ်ထဲမှာကိုဆောင်နဲ့ရှိတယ်လို့ထင်နေတာမရှိပါဘူးနော်ကိုဆောင်နဲ့ဆိုတာသူ့ဘာသူတပင်ဆောင်နဲ့ဖြစ်ရှင်နေဖြစ်သွားမယ်မျိုးဆောင်နဲ့ဖြစ်ရှင်နေဖြစ်မယ်ဒီမျိုးဆောင်နဲ့ကကို့ကိုခင်တော့ကို့ကိုဆောင်ချောက်ပေးလို့ကိုဆောင်နဲ့လို့ခေါ်ရင်လည်းခေါ်တာဒီလိုပါပဲတိချာကြီးကိုဆောင်နဲ့ဆိုတာမရှိဘူးပေါ့နော်အိမ်ဆောင်နဲ့ဆိုတာတော့ရှိတယ်အဲ့ဒါလည်းအိမ်ကိုဆောင်တာတော့မဟုတ်ဘူး तू ကအိမ်သူဒီအိမ်ဒီဘိတ်မသူ့ရဲ့ဘိတ်မှန်တစ်ခုအနေနဲ့လာနေတဲ့သဘောစာထဲမှာပါတယ်လေမျိုးသစ်တစ်ခုတည်တယ်မျိုးသစ်တစ်ခုတည်ပြီဆိုတာနဲ့အိမ်မှာနှက်တွေကလည်း तू ကဆိုင်ရဆိုင်ရနှက်တွေလည်းပေါ်လာပြီးတော့ तू အိမ်နေနေရာချတာလူတွေစင်နေရာချတာမဟုတ်ဘူးနှက်တွေလည်းပဲအိမ်ကွက်နေရာချတာသူတို့ကလည်းတော့ဘယ်အိမ်ဆိုရင်ငါတို့နေမယ်ဘယ်ရက်ကွက်မှာငါတို့နေမယ်ဆိုပြီးသူတို့ကနှက်တွေမှာလည်းခွဲတန်းချတာစောင့်တာမဟုတ်ဘူးသူတို့ရဲ့ဘိတ်မှန်အဲ့တော့ဒီအိမ်နေရာသူရဲ့ဘိတ်မှန်ပဲအဲ့တော့အိမ်ချင်းကအိမ်ဆောင်နဲ့ကိုမောင်းတော့ခွင့်ရှိတယ်။နော်တချို့ကအိမ်ဆောင်နဲ့ဆိုရင်ကိုယ်ကိုရမယ်ပူဇော်ပတ်သားမယ်ထင်တာမဟုတ်ဘူး။တကယ်တော့ကိုယ်တော်တော်ကြီးစုတင်ရအောင်ပါ။ကို့အိမ်ရှိလို့ဒီနှက်ကနေခွင့်ရနေတာ။ဒီအိမ်ကိုကိုဖြုတ်လိုက်ရင်ဒီကောင်နေဘိတ်မှပျောက်ပြီအိမ်နှက်ကမရှိတော့ဘူး။နော်အဲ့တော့အိမ်ကိုဆောင်တာမဟုတ်ဘူး။ तू ကဒီအိမ်မှာလာနေတာ။နော်အဲ့တော့ကိုယ်တော်တော်ကြီးစုတင်ရမှာဒီနှက်ကတချို့ကအိမ်ဆောင်နဲ့ကိုပူဇော်ပတ်သားလုပ်နေသေးတာနော်။ပူဇော်ပတ်သားစရာမလိုကို့ကြီးစုတင်ရမှာဒီနှက်က။